ပြည်သူများအားလုံးမင်္ဂလာပါရှင်။ဒီမတို့ရဲ့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာဒီမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးခြင်းတဲ့သတင်းများကတော့စစ်ကောင်စီလက်အောက်ခံ MFDB နဲ့ MICB ဘဏ်ကို American ကတန်းခတ်ပိတ်ဆို့မဲ့သတင်းကြောင့်မြန်မာစီးပွားရေးလောကကိုပြင်းထန်စွာရိုက်ခတ်ပြီးဒေါ်လာအယောင်အဝယ်ယာယီရက်ဆိုင်ကပြည်သူများမစိုးရိမ်ရန်ဇော်မင်းထွန်းထွက်လာရှင်ပြီးအမေရိကန်ရဲ့လှုပ်ရဲကြောင့်ဒီမိုကရေစီနှောင့်နှေးမြည်ဟုဆိုကြောင်းသတင်းရယ်ဂရေးပင်လယ်မျိုးစင်တိုင်းမျိုးနေတဲ့စစ်ကောင်စီရဲ့တန်တမာရေးအကြောင်းကိုထိထိမိမိရေးသားထားတဲ့ကိုလန်းတင်နဲ့မပန့်ဆဲလူတို့ရဲ့ပြောင်ပြောင်းလာတဲ့ရေးသားဖော်ပြမှုများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းအနေဖြင့်စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံသားကုံသွဲမှုပန်း MFDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကုသရေးဝယ်ရေးပန်း MICB တို့ကိုအမေရိကန်ပြည်ထောင်စုကတန်ခတ်ပိတ်ဆို့ရန်ရှိနေသည်ဆိုသောသတင်းကိုထိုင်းသတင်းဌာနများကထုတ်လွှင့်ခဲ့ရာ၎င်းသတင်းကြောင့်မြန်မာစီးပွားရေးလောကသို့ပြင်းထန်စွာရိုက်ခတ်နေသော UMFCCI မှစီးပွားရေးလုပ်ငန်းရှင်တချို့ထံကသိရပါသည်။ထိုင်း PBS သတင်းဌာနကအမေရိကန်ပြည်ထောင်စုကစစ်တပ်ရဲ့နိုင်ငံသားဝင်ငွေကိုဖျက်တောက်ရန် MFDB နဲ့ MICB ဘဏ်တို့ကိုတန်ခတ်ပိတ်ဆို့အရေးယူမည်ဖြစ်ကြောင်းသတင်းဖော်ပြခဲ့ရမှာ၎င်းသတင်းထွက်ပေါ်လာချိန်တွင်ပြည်တွင်းစီးပွားရေးလုပ်ငန်းရှင်အများစုကအမေရိကန်ဒေါ်လာငွေကြေးစည်းဝင်မှုပြတ်တောက်မှုကိုအဓိကစိုးရိမ်နေကြခြင်းဖြစ်ကြောင်းသိရပါဗျ။ကျွန်တော်တို့တနိုင်ငံလုံးကအင်ပို့ပေါ်မှာမူတည်ထားတာကိုရိုင်းထုတ်နိုင်တာကဘာမှမရှိဘူး73စီကအစတာမန်လူသုံးကုန်အထိသွင်းကုန်သွင်းမှုကဒေါ်လာမရှိရင်ဒါရီဈေးတက်လာမယ်။ MFDB နဲ့ MICB အပိတ်ခံရရင်73စီတင်သွင်းမှုကနေစပြီးသွင်းကုန်ကိစ္စအလုံးထိခိုက်မယ်။ငွေအဝင်အထွက်လုံးလို့မရတော့ရင်နောက်ဆက်တွဲကလုပ်ငန်းတွေရပ်နိုင်တယ်။ဒီသတင်းတွေထလာတော့အခုတော်တော်လေးကိုလှုပ်လှုပ်ခက်ခက်ဖြစ်နေပြီတကယ်ဖြစ်လာရင်တော့ဒေါ်လာအစားထိုးအရင်ဦးဆုံး FEC ခေတ္တံပြတ်ပေါ်လာမလားစိုးရိမ်နေရပြီဟု UFFCCI အသင်းဝင်စီးပွားရေးသမားတဦးကပြောဆိုပါရယ် MFDB နဲ့ MICB ကိုအမေရိကန်ကစီးပွားရေးတန်ခတ်ပိတ်ဆို့မည်ဆိုသောသတင်းများကြောင့်ယနေ့အမေရိကန်ဒေါ်လာဈေးကွက်တွင်အယောင်မရှိဘဲအဝယ်သာရှိကြောင်းဒေါ်လာတစ်ဒေါ်လာလျှင်ငွေကျပ်3150ကျပ်အထိခေါ်ဈေးရှိကြောင်းသိရပါရယ်စစ်ကောင်စီရဲ့ပြောခွင့်ရပုဂ္ဂိုလ်ဇော်မင်းထွန်းကပြည်သူများစိတ်မပူရန်နဲ့အမေရိကန်ရဲ့လှုပ်ရက်သည့်စစ်တပ်နဲ့ပါတီစုံဒီမိုကရေစီသွားမြည်ဟုအတီးလင်းကြောထားမှုကိုနှောင့်နှေးကြံ့ကြာစေမည်ဟုထွက်ရှင်းလာပါရယ်။ပြည်သူတွေအနေနဲ့စိုးရိမ်ပူပန်မှုမရှိဖို့အသိပေးလိုပါရယ်။ကျွန်တော်တို့နိုင်ငံမှာတော့နိုင်ငံသားဖန်ငွေဝင်ဆောင်မှုလုပ်ငန်းတွေကိုဘဏ်တစ်ဘဏ်တည်းကနေဆောင်ရွက်နေတာမဟုတ်ဘူး။ပြည်ရင်းပုဂ္ဂလိကဘဏ်တွေနိုင်ငံသားဖန်တွေဘဏ်ခွဲတွေကဆောင်ရွက်လျက်ရှိပါရယ်။ပူပန်စရာမလိုပါဘူး။အမေရိကန်ပြည်ထောင်စုကဒီလိုမျိုးဆောင်ရွက်ခြင်းကစီးပွားရေးအရာနိုင်ငံရေးအကျပ်အတည်းဖြစ်အောင်ဆောင်ရွက်ခြင်းဖြစ်ပါတယ်။မေကွန်းထုတ်လိုတာကပါတီစုံဒီမိုကရေစီစနစ်ဖက်ဒရယ်ဒီမိုကရေစီစနစ်ကိုသွားမယ်လို့ပြောထားတာကိုဒီလိုမျိုးလောက်ကင်နေခြင်းကပါတီစုံဒီမိုကရေစီစနစ်သွားတဲ့နေရာမှာမလိုလားအပ်တဲ့နှောင့်နှေးမှုတွေဖြစ်စေနိုင်တယ်လို့ပဲပြောချင်ပါတယ်ဟုစစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဇော်မင်းထွန်းကဆိုပါတယ်။အရင်ကမပန့်ဆဲလို့မှလည်းစကားဆိုင်ရဲ့ရှိပြီးသားဘဏ်တစ်ခုကိုဆန့်ရှင်ပိတ်ဆို့ခံလိုက်ရတဲ့အချိန်ကိုနူချီက Spring Development Bank ဖွင့်တော်မယ်တဲ့ US ဒေါ်လာအပါအဝင် currency 4မျိုးနဲ့ဝန်ဆောင်မှုပေးမှာဆိုပဲမေလိုတွေငိုစံတော့နည်းနည်းပါနေတော့ပြီးဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။အဲ့ဒီနောက်ဒရွေးပင်လယ်မှာမျိုးစင်တိုင်းမျိုးနေတဲ့စစ်ကောင်စီရဲ့တန်တမာရေးအကြောင်းကိုလည်းသမရှင်ကိုလန်းတက်မှာအခုလိုထိထိမိမိဖော်ပြရေးသားထားပါတယ်။တန်တမာရေးရမှာအကြီးအကျယ်ကြရှုံးနေတဲ့အစံဖက်မင်းအောင်လိုင်းတို့စစ်ကောင်စီဟာသူတို့ကိုအဖက်လုတဲ့သူအနေငယ်နဲ့ကမ္ဘာအလယ်မှာထိထိကြီးရက်နေပါတယ်။ခကြမ်းကြမ်းလေးဝေဖန်ကြည့်ရင်လမ်းမေးကမစင်မုံလို့ပါပဲ။ဘယ်သူကမှမထီကျင်မတို့ကျင်အနာမကက်ခြင်းဖြစ်နေတာပါ။အခုရက်ပိုင်းထိုင်းနိုင်ငံအိမ်ဆောင်အစိုးရကစီစဉ်ပေးတဲ့မြန်မာအရေးအလို့သဘောဆွေးနွေးပွဲရဲ့ဖြစ်စဉ်ကိုကြည့်ရင်ရှင်းရှင်းလင်းလင်းမြင်တွေ့နိုင်ပါတယ်။အလို့သဘောဆွေးနွေးပွဲဆိုပြီးစစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးကိုပါတက်ရောက်ဖို့ဖိတ်ကြားခဲ့တာကြောင့်အလုံးကကန့်ကွက်ရှုတ်ချခဲ့ကြပါတယ်။ကိုမပိုင်တဲ့အနာကိုမတရားသဖြင့်စုပ်ကိုင်တာဖို့ကမ္ဘာကြီးရဲ့အတန်တွေအလုံးကိုလစ်လျူရှုထားတဲ့စစ်ကောင်စီဟာအာဆီယံဘုံသဘောတူညီချက်၅ချက်ကိုမလိုက်နာတာကြောင့်အာဆီယံထိပ်သီးအစည်းအဝေးတွေကိုတရားခွင့်မရတဲ့စိတ်အုပ်စုဖြစ်ပါတယ်။တရားမဝင်အကြမ်းဖက်အဖွဲ့ရဲ့နိုင်ငံခြားရေးဝန်ကြီးကိုဖိတ်ကြားခဲ့တဲ့အဲ့ဒီဆွေးနွေးပွဲကိုကမ္ဘောဒီးယားကလွဲလို့အင်ဒိုနီးရှား၊စင်ကာပူ၊မလေးရှား၊ဖိလစ်ပိုင်စတဲ့အဓိကကျတဲ့အာဆီယံနိုင်ငံအများစုကမတရားဘူးလို့သတင်းတွေမှာဖော်ပြပါရတယ်။အင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးကအာဆီယံဥက္ကဋ္ဌအနေနဲ့မြန်မာအရေးကိုဖြေရှင်းဖို့ကြိုးစားနေတာကြောင့်ဒီဆွေးနွေးပွဲကိုမတက်ရောက်နိုင်ဘူးလို့တုံ့ပြန်ခဲ့ပါတယ်။ထိုင်းနိုင်ငံသားရေးဝန်ကြီးရဲ့အခုလိုအပြုအမူဟာအစင်းမြင့်အစည်းအဝေးတွေမှာစစ်ကောင်စီကိုတက်ရောက်ဖို့ခွင့်မပြုတဲ့အာဆီယံရဲ့သဘောတူညီချက်ကို
လုံးဝစန့်ကျင်နေတဲ့လူထောက်ပြကြပါရယ်စင်ကာပူအနေနဲ့လည်းဒီတွဲဆောင်ဆွေးနွေးမှုကိုလက်မခံကြောင်းပြောဆိုခဲ့ပါရယ်အာဆီယံဘုံသဘောတူညီချက်၅ချက်ကအခုထိတည်တာမြင်တာတဲ့တိုးတက်မှုတစ်စုံတရာမရှိပါဘူးထားကြောင့်မို့လို့စင်ကာပူအနေနဲ့အာဆီယံထိပ်သီးအဆင့်သို့မဟုတ်နိုင်ငံခြားရေးဝန်ကြီးအဆင့်အစည်းအဝေးတွေမှာစစ်ကောင်စီကိုဖိတ်ခေါ်ဖို့စော်လုံးမာရယ်လို့စင်ကာပူနိုင်ငံခြားရေးဝန်
ရှိကောင်စီအပေါ်မှာပြင်းထန်တဲ့ပိတ်ဆို့အရေးယူမှုတွေဆက်လုပ်သွားမယ်လို့ပြောခဲ့ပါသေးတယ်။မလေးရှားအစိုးရကတော့သူတို့အနေနဲ့အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားရဲ့လုံဆောင်ချက်တွေကိုထောက်ခံပြီးအဖွဲ့ဝင်နိုင်ငံအနေနဲ့အာဆီယံခေါင်းဆောင်တွေရဲ့ဂျာတဘောတူထားတဲ့လုံပိုင်ခွင့်တွေကိုထောက်ခံအားပေးခြင်းအဖြစ်စီးလုံးညီညွတ်မှုပြသဖို့အရေးကြီးတယ်လို့ထုတ်ပြန်ထားပါတယ်။အမျိုးသားည
ဒီနိုင်ငံရွေးကောက်ပွဲမှာရှုံးထားတဲ့လက်ရှိအင်ဆောင်အစိုးရဟာဩဂတ်လမှာပေါ်ပေါက်လာမယ့်ထိုင်းရွေးကောက်ပွဲအနိုင်ရအစိုးရတက်ကိုမဆောင်ဆိုင်မဲ့အခုလိုဆွေးနွေးပွဲကိုအလင်းစလုံးစီစဉ်ခဲ့တာဖြစ်ပါတယ်။မြောက်လိုင်းတို့ဖက်စစ်တပ်ကိုအလို့သဘောဆွေးနွေးပွဲဆိုတဲ့ခေါင်းစဉ်အောက်ကနေတရားဝင်မှုပေးဖို့စူးစမ်းခဲ့တဲ့ထိုင်းအင်ဆောင်အစိုးရနိုင်ငံသားရေးဝန်ကြီးအနေန
ทีเอซีเอวีเรจิมบาบูไทยสุยาเยตันในทางกาอาเซียนเยซีลงยิ่งยงหูยามาบิดูเรย์ลู่อควยเยเนสนาเรโกมังมาจ้าเชื่อชาในรับจ้าตานิวาเรลู่ลู่อควยเยสัญญาอาเซียนปาลิมันอเมียนยาพวยเอพีเอชอาร์ดรีฟเฟอร์อุคราการวิพังเกวาร์เรไทยสุยาเยลู่เยโกไทยเยพะพวยจะชูกาเลเชื่อชาเกวาร์เรที่เว้นจีบามยามาเยพะพวยต้องอยากจะเสียชาวกุกาเล ที่ส่วนหนึ่งเวโก้เป็นยันทางการเงินทางสุยาเฉินเอพ่วยปีจ้าปีโป้เงียบวารีจะมาในงานด้วยเนี่ยไม่ดีโก้ปีที่ว่าเอาเจ้าหน้าที่ไม่ใช่ตัวนี้จะเนี่ยมีดูเรโก้ยันดูโลตบอทาบีตับเช่นนี้เลยอาณาติงสกังสีฮะเดี๋ยวเมื่อสุยามาหกบาบูเดี๋ยวเมื่อเซลสุโก้ที่ด่าเรื่องงานหน่วยงานงานใช้เงินจีเรเน่ด้วยส่งส่วนหนึ่งสีด่าฮะเซลสุยามจำเป็นเลยจะดูโก้ยันจีเดินไปยาวใจลูกมีอะไรก็วิพันชอบยานในจาวารี ไทยสุยาอันนี้เนี่ยคุณลุงลดบอตรีส่งมูเพย์ขอราคาดูดีอาจจะมีเอาไปบ้างเลยพระธรรมะจะด้วยส่งมูกูปีกเรดเนี่ยดิฉันมาลาลงอ่ะไทยนั่งเงี้ยแผงกางอยู่กับซาต้าสายที่คุมาที่จะใช้ปีโลกเขวบ้างเลยที่ตรงอ่ะเลยไทยลาวกัมพูชาเนี่ยเวียดนามตุรกีเขวบ้างเลยอาเซียนอุตส่าห์นั่งเงี้ยในโลกสุดาเรอินโดนีเซียมาเลเซียสิงคโปร์เนี่ยฟิลิปปินส์อะไรนั่งเงี้ยด้วยกันเลี้ยวชูเกวาร์เลย พระธรรมอุตสวจะด้วยสมุมาอนาติสกังสีนั่งเงี้ยใจวันจีวันน้ำมังลุยนั่งเงี้ยจะสีว่าสตัวเองวันจีกันสอนเนี่ยที่พี่สัญญาบุ๋งสั่งเยี่ยวันจีกุกุลายนุกุเซลล์บีอันยูจีเนี่ยปีเดียบเรโกอาเปิดเท้าขันเจมาลูกจาวุสุนุยเกวาร์เลยนั่งเงี้ยเด็กก็สีวิรินเนี่ยที่ตาเรนนั่งเงี้ยนุยเย่ยี่ป่าเรียสีวิริมาเที่ยวคุยมีอารมณ์เลยเที่ยวโมเอเซลสุโกไทยนั่งเงี้ยงานนี้พระเจ้าคุโลด้วยสมุสีเซนเบดเลสุราเซงวันจ้าเจ้าว่า ถ้าช่วงนี้เนี่ยไม่เช่นที่สันนิษฐานนี้จะนั่งเงินเว็บเชื่อใจด้วยปัจจุบันค่าเรียนจบแล้วมาโก้สวยมือเจ้าเจ้าเองสั่งยาไปรับเชื่อใจลูกเป็นต้นตาจาวารีไทยนั่งเงินใจวันจีอันนี้เนี่ยที่รู้เลยว่าเสียเวียนอยู่ซีเซนไปเรื่อยๆอาจจะมีเด็กส่งเดียวมาชี้สุรามโยโก้น่าจะลาเมทไทยสุยาเตเน่อาเซียนพูดอันนี้เนี่ยการด้วยสั่งยาเตเน่ลูกไทยเอเยพะพูดวันเดียวก็ต้องตัดทาวารีไทยนั่งเงินใจวันจีก็รอปัจจุบันอาจจะอันลดบทด้วยสมุสซีเซ
ဒီနေ့ကျောပန်းဆောင်ရွက်မှုတွေကိုအားပေးချင်တာဖြစ်တယ်လို့အကြောင်းပြချက်ပေးခဲ့ပါတယ်။မကြသေးမီကထိုင်းရွေးကဘွဲမှာအနိုင်ရထားတဲ့မူဖော်ဝါပါတီကောင်းဆောင်ပီတာလင်ဇာရိုနက်ကတော့မြန်မာပြည်ဆက်အနာသိမ်းမှုအရေးကိုဖြေရှင်းမှုအမေရိကန်ပြဌာန်းထားတဲ့ဘာမာအဘာဝင်နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်မယ်လို့ပြောဆိုထားတာဖြစ်ပါတယ်။အာဆီယံနိုင်ငံတွေအနေနဲ့တရားမဝင်အာဏာသိမ်းစစ်
ဆိုကလိုင်းနာဆောင်ရွက်နေသလားဆိုတာအရင်ဆုံးကြည့်ရမှာဖြစ်ပါတယ်။အများပြည်သူရဲ့စာနာနဲ့စံကျင်နေသလို့နိုင်ငံတကာရဲ့စီးမြန်းဆန်နှုန်းတွေကိုလည်းချိုးဖောက်နေတဲ့အာဏာသိမ်းစစ်ကောင်စီကိုအတိအမှတ်ပြုပြီးထိတွေ့ဆက်ဆံနေတဲ့သူတွေဟာမစင်မုံကိုနားနေတဲ့ရင်ကောင်တွေလိုပဲလူအများရဲ့မနှင်းမြို့မှုကိုခံစားရမှာဖြစ်ပါတယ်ဆိုပြီးရေးသားဖော်ပြထားတာပဲဖြစ်ပါတယ်။ ဟုတ်ကဲ့ပါရှင်အခုလိုဆုံးထိနာဆင်ပြီးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်
အားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်။